ဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ဓမ္မမိဂုံများမိခွင့်ပြုတော်မူပါရှင်ဗျာ။ဟုတ်ပါဘူး။ပွင့်ခဲ့တဲ့ဖျားအဆူဆူနဲ့နောင်ပွင့်မဲ့မြတ်စွာဘုရားအိန္ဒိယနိုင်ငံတစ်ခုထဲမှာပဲပွင့်မဲ့ပွင့်ခဲ့တယ်ဆိုတာဟုတ်ပါသလား။ယခင်ဖျားရှင်များပွင့်တော်မူခဲ့တဲ့အချိန်တုန်းကလူသက်တမ်း2000ချီရှိရလို့သိရပြီးယနေ့သိပ္ပံခေတ်မှတ်တမ်းများရလူသားတွေဟာအသက်ကို2000နဲ့ချီပြီးနေခဲ့တာမရှိပါဘူး။ဒီကွဲလွဲမှုအပေါ်မှာအရှင်ဘုရားရဲ့အမြင်ကိုမိန့်ကြားပြီးတော်မူပါပွင့်ခဲ့တဲ့ဘုရားဆုဆုနောက်ပွင့်မဲ့မြတ်စွာဘုရားအိန္ဒိယပြည်တစ်ခုထဲမှာပွင့်နေဆိုတာဒီကတိကနေ့ပြည်ပုံနဲ့တော့အိန္ဒိယလို့ပြောအောင်မှာပေါ့မှန်ပါဗျာစာပေတွေမှာဆိုထားတယ်ဘုရားကဒီမှာပဲပွင့်ရမယ်လို့တော့သတ်မှတ်ထားတာတော့မဟုတ်ဘူးမှန်ပါဗျာသို့တော့ဘုရားဝန်သာကျမ်းစာလို့ပြောရတဲ့နောက်မှရေးတဲ့အထက်ကထာတို့ဒီကတို့အဆိုမှာတော့ဒီမရှိမတေသလို့ဆိုတဲ့စဘူရိတ်ကျောင်းမှာပဲဒီဖျားစွာပွင့်တယ်ဒါတော့ဒီလိုပွင့်တယ်ဆိုတာဟုတ်တယ်အဲ့လိုပဲပြောတာဖြစ်တယ်အဲ့ဥစားအိန္ဒိယပြည်လို့သတ်မှတ်လို့ရနိုင်ပါလားဗျာအိန္ဒိယလို့ခေါ်တာခုမှခေါ်တာလေမှန်ပါဗျာရခိုင်နှုန်းကအိန္ဒိယလို့မရှိခဲ့ဘူးမှန်ပါဗျာအိန္ဒိယဆိုတာအိန္ဒုမြေဝမ်းကိုအကြောင်းပြုပြီးအိန္ဒိယလို့ခေါ်လာတာဟုတ်မှန်ပါဗျာရှင်းတော့တော့မစ္စိမဒေတာဆိုတဲ့ခေါ်နေစဘူဒီပဆိုတဲ့ခေါ်ပဲရှိတယ်အခေါ်တွေကတော့ပြောင်းတာပေါ့နော်မှန်ပါဗျာဖျားပွင့်တဲ့အချိန်တုန်းကလည်းအခုလက်ရှိအိန္ဒိယနိုင်ငံသားတွေဟောချမှာဟောမှာပါဗျာဒီပုံစံဟောချမှာဟောမှာပါဗျာအမျိုးမျိုးပြောင်းနေတာပဲဟုတ်စားဗမာတွေတောင်မှပဲဟိုပဲအလောင်းအိန္ဒိယဥအောင်စရာတို့လက်ထက်ကလူတွေကထော်ထော်ချိုင်းချိုင်းကြီးတွေရောင်ကြီးတွေနဲ့အခုလိုငပိန်ငချောက်လေးတွေမှမဟုတ်တာမှန်ပါဗျာဟုတ်တယ်မဟုတ်လားမှန်ပါမှန်ပါဗမာတွေပဲကြည့်အောင်ပေါ့နော်ပုံစံတွေကပြောင်းသွားပြီလေမှန်ပါဗျာအဲ့တော့အိန္ဒိယဖျားဆူဆူနောက်ပွင့်မဲ့ဖျားတွေကလည်းအိန္ဒိယမှာပွင့်တယ်ဆိုတာဟုတ်တယ်မှန်ပါဗျာအကြောင်းကတော့ဒါကတော့ဖုံဖုံရဲ့ကိုယ်ပိုင်စဉ်းစားချက်ပါမှန်ပါဗျာဆိုတာဟုတ်တယ်အဲ့မေဇိဝဒေတာမှာပဲပွင့်မယ်ဆိုတာဟုတ်တယ်ဒီဘုရားကရာမဟာဘောဓိပလင်ပဲဒီနေရာမှာပဲဖြစ်တယ်ဆိုတာတို့စေရုံအကြောင်းကလည်းဒီနေရာမှာပဲလို့ဆိုတာတော့ဟုတ်တယ်မှန်ပါဗျာအဲ့လိုပဲအဆိုရှိတယ်ဒီကဘာမှာမှန်ပါဗျာကဘာကြီးကစပြီးတော့ကုန်းမြေတွေပေါ်လာတာဘယ်နေရာအမြင့်ဆုံးလဲဟိမွန်တာတောင်ဖြစ်မှာပါဗျာဟိမွန်တာအမြင့်ဆုံးအဲ့ဒါဟိမွန်တာဘယ်သူပဲမှာရှိတော့အိန္ဒိယနားမှာပဲအိန္ဒိယနားမှာရှိဟုတ်တယ်မဟုတ်လားတမန်အဲ့တော့ဖျားကရေထဲပွင့်တာမှာမဟုတ်တာမှန်ပါဗျာကုန်းပေါ်လာတဲ့အခါမှာကုန်းပေါ်မှာလူရင်ချေမှုတွေစတင်လာတဲ့နေရာဖျားပွင့်တဲ့နေရာဖြစ်မှာပေါ့မှန်ပါဗျာအခုဒီဥရောပလူတွေကခုမှရင်ချေတာလေမှန်ပါဗျာအရင်တော့အရင်ဆိုင်နေလူရင်းသာသာပဲရှိတယ်လေမှန်ပါဗျာအိန္ဒိယနိုင်ငံတို့ဆိုတာနှစ်ပေါင်းများစွာလူရင်ကြီးတွေနေလာခဲ့တယ်နေမှန်ပါဗျာအဲ့တော့အရင်ဆိုင်နဲ့ရင်ကြီးတဲ့ထဲမှာဆိုရင်ဖျားဖြစ်တာအရင်ဆိုင်နဲ့ကဖြစ်မလားရင်ကြီးတဲ့ကဖြစ်မလားရင်ကြီးတဲ့ထဲမှာဖြစ်ရင်ကြီးတဲ့ထဲကဖြစ်မှာကဘာမြေမှာစပေါ်တာကဒီနေရာစပေါ်တာအမြင့်ဆုံးကုန်းမြေမှန်ပါဗျာစပေါ်ပြီးတော့လူသားတွေမျိုးနွယ်တွေရောက်လာပြီးတော့အကျင့်သီလကောင်းတဲ့လူမျိုးတွေဟာဒီမှာပဲမှန်ပါဗျာနေကြတာဖြစ်တယ်ဗမာရဲ့ရာဇဝင်ကိုကြည့်မယ်ဆိုရင်ဒီကနေ့ပခိုးလို့ခေါ်တဲ့နေရဟာဟန္တာဝရီတို့ရှေးဟောင်းနာမည်မှာမှန်ပါဗျာကုန်းမြေနေရဟင်းသာငဲ့တစ်ခေါင်ပဲနားသာတဲ့ဆိုလို့ဟင်းသာငဲ့နှစ်ခေါင်ထပ်ပြီးနားနေတဲ့ဟာလေမှန်ပါဗျာတုတ်ပေးထားမှော်လားမှန်ပါဗျာအခုလို့ကုန်းပေါ်တာကြာမမကြသေးတာအကုန်းမမပေါ်ရင်ဘယ်လိုလုပ်ဖျားပွင့်လို့ရမှန်ပါဗျာတခြားနေရတွေကလည်းအကုန်လုံးမြေအောက်ရောက်နေဘယ်လိုလုပ်ပွင့်လို့ရမှန်ပါဗျာလူရင်ကြီးမှုတွေလူနေမှုကလည်းပဲသူတို့စတင်တယ်မဟုတ်အဲ့တော့အိန္ဒိယနိုင်ငံမှာအိန္ဒုယဉ်ကျေးမှုဆိုတာနှစ်ပေါင်းများစွာကြာခဲ့တယ်မှန်ပါဗျာယဉ်ကျေးမှုစောတယ်အဲ့တော့ယဉ်ကျေးတဲ့ပုဂ္ဂိုလ်ရဲ့ဒေသမျိုးမှာပဲသူတော်စင်သူတော်မြတ်ဆိုတာလည်းပေါ်ထွန်းမှာဖြစ်တယ်မှန်ပါဗျာအဲ့ဒီရှုထောင့်ကပဲကြည့်ပြီးတော့ပြောလို့ရတယ်ပေါ့နော်မှန်ပါဗျာမှန်ပါဗျာရှခင်ဘုရားရှင်မြတ်ပွင့်တော်မူတဲ့ချိန်တုန်းကလူသက်တမ်း2000ဆိုတာဒါသူအမှတ်မှားနေတယ်ဘုရားတွေကအဆူဆူပွင့်တဲ့အခါမှာအနှစ်1000လို့ပြောတာမဟုတ်ဘူးမှန်ပါဗျာတော့ယခင်ဖျားတွေဆိုတာဖျားပေါင်းများဆိုတာတချို့ဖျားကတသိန်းတန်းမှပွင့်တယ်တချို့ဖျားက7000တန်းမှပွင့်တယ်အဲ့လိုအမျိုးမျိုးရှိတယ်မှန်ပါဗျာဒီဘတ်တာကဘာတစ်ခုတည်းမှကပထမဆုံးပွင့်တာက4000တန်းမှပွင့်တယ်မှန်ပါဗျာနော်ဒုတိယပွင့်တဲ့ဖျားက3000တန်းမှပွင့်တယ်တတိယပွင့်တဲ့ဖျားက2000တန်းမှပွင့်တယ်စတုတ္ထပွင့်တဲ့ဖျားက100တန်းမှပွင့်တယ်တမန်ဗျာဒါပါရမီပြည့်တာနဲ့တိုက်ဆိုင်မှုတွေနဲ့အဲ့လိုသွားတာမှန်ပါဗျာအဲ့တော့သူပြောတဲ့လူသက်တမ်း2000လို့သိရပြီဆိုတော့သူသိတာမှားနေတယ်ဟုတ်ပါဗျာယနေ့သိပ္ပံခေတ်မှတ်တမ်းများအရလူသားတွေအသက်2000နဲ့ချီပြီးနေခဲ့တာမရှိပါဘူးဆိုတော့သူဘာထောက်ထားနဲ့ပြောမှာမှန်ပါဗျာ
ဒါမရှိပါဘူးလို့ तू ပြောနိုင်ခွင့်မရှိဘူးလေမှန်ပါဗျာပြောလို့မရမှန်ပါဗျာဒီကွဲလဲမှုပေါ်ရှင်ဖရာရဲ့အမြင်ဘုန်းဘုရားဒါအတိလို့ဒီအမြင်ဟာမမှန်ကန်ဘူးလို့ပဲပြောရမှာပဲမှန်ပါဗျာမှန်ပါအဲ့တော့ဆိုလို့ရှိရင်နောက်ထပ်မိကွန်းကလူဘဝမှာအပြစ်ပြုမိခဲ့တဲ့အခါမှာတရားဥပဒေအရပြစ်ဒဏ်စီရင်ခြင်းခံပြီးရင်ရောနောင်တန်တရားဘဝဆက်ဆက်မှာဆက်ပြီးတော့ပါလာနိုင်သီးလားရှင်ဖရာဥမာအဖြစ်တပြည့်တော့လူတတ်တယ်ထောင်ကြတယ်အဲ့တော့ तू ပြစ်ဒဏ်ခံပြီးရင်ဒါပေမဲ့ तू အဲ့လူကနောင်ဘဝတွေမှာရောအဲ့ဒီပြစ်မှုဆိုးရိုးဆက်ပြီးတော့ခံအောင်မှာလားဒီဘဝတရားဥပဒေအရပြစ်စင်ခံရတာကဒိဋ္ဌဓမ္မဝေရဏိယပဲရှိသေးတယ်မှန်ပါဗျာစတဲ့နဲ့အပိုင်းကိုခံရတာပဲဖြစ်တယ်မှန်ပါဗျာနော်မှန်ပါအဲ့တော့ဒီလောက်လေးနဲ့ခြေသွားမှာတော့မဟုတ်ဘူးအရှင်ရတဲ့အပိုင်းရှိသေးတယ်မှန်ပါဗျာဥပပိစ္ဆဝေရဏိယရောက်ကြနောင်ဘဝမှာခံအောင်မယ်မှန်ပါဗျာဒါကတရားလူဥပဒေကတရားစီရင်တာမဟုတ်ဘူးမှန်ပါဗျာဒီသဘာဝကသူ့လုံးတဲ့အကုသို့ကံကစီမံတဲ့ဏိယမသဘောတရားပဲဒါမှန်ပါဗျာသူ့ရင်ထဲမှာဖြစ်တဲ့အရာဆိုတော့သူညင်လို့မှမရတာမှန်ပါဗျာနော်မှန်ပါဗျာပြစ်ရင်စင်ခါရတာဥပရိယခါရတာဥပရိဆိုတာလဲတစ်ခုနဲ့တစ်ခုမတူဘူးလေမှန်ပါဗျာဥပမာတချို့နိုင်ငံမှာလူသားမှုကျူးလွန်ပြီးမဲ့တည်တမ်းမချဘူးတချို့နိုင်ငံမှာတည်စားတည်စေဥပရိရှိတယ်မှန်ပါဗျာမတူကြအောင်အမေရိကန်နိုင်ငံတော်မှာစတိတ်တစ်ခုနဲ့တစ်ခုမတူမတူပါဘူးဗျာဥပရိချင်းမတူမှန်ပါဗျာမတူတဲ့အခါကျတော့အပြစ်ချင်းလည်းမတူဘူးလို့ပြောမှဖြစ်တယ်ပေါ့မှန်ပါဗျာဒါကလူတွေရဲ့ဥပရိယတတ်မှတ်တာကဒိဋ္ဌဓမ္မဝေရဏိယပဲဖြစ်တယ်မှန်ပါဗျာသူမှာခံရမယ့်ဟာကအပရာပရိဥရင်ပေါ့ဥပပိစ္ဆဝေရဏိယဆိုရဒုတိယဘဝခံရမယ့်ဟာရှိတယ်အပရာပရိယဝေရဏိယလို့ခေါ်တဲ့တတိယဘဝစပြီးတတိယဆက်ဆက်မှာခံရမယ့်ဟာရှိတယ်မှန်ပါဗျာအဲ့ဒါပြောကောင်းပြောလိမ့်မယ်ကိုကတတ်လိုက်တာလူတယောက်တည်းပဲတစ်ခါပဲတတ်တာပါကိုခံရတာကြတော့ဘဝပေါင်းများစွာဆိုမများဘူးလားလို့မေးကောင်းမေးလိမ့်မယ်မှန်ပါဗျာနော်မများဘူးမများဘူးဆိုတာဘာကြောင့်မများဘူးဆိုရင်သူလှုပ်တဲ့အချိန်မှာသူ့ရင်ထဲကပေါက်ဖွားလာတဲ့မျိုးစေ့တွေကအများကြီးအဲ့ဒါပိုနားလည်အောင်ပြောရမယ်ဆိုရင်ကိုဆိုင်လိုက်တာတရစီလေးတစည်းပဲဆိုင်တာပါမှန်ပါဗျာတစည်းပဲဆိုင်လို့ရှိရင်တစ်နှစ်တစ်နှစ်တရပင်ကနေတရသီးသီးပဲဆိုဘယ်လောက်သီးလဲရှားနဲ့ထောင်နဲ့ရှိတော့သီးနိုင်ရှားနဲ့ထောင်နဲ့ချီးတယ်ဆိုအဲ့ဒါလည်းမေးကြည့်ပေါ့မများဘူးလားလို့မှန်ပါဗျာကိုဆိုင်တာတစည်းတည်းအဲ့ဒါသူကတသီးပဲသူပိုင်ရမှာပေါ့ကြားနေဟာတွေဘာလို့ရရလဲမှန်ပါဗျာမှန်ပါဗျာအဲ့တော့ကုသအဟုသူဆိုတဲ့သဘောကအဲ့တိုင်းပဲသူကမှန်ပါဗျာမျိုးစေးနဲ့ဥပမာတူတယ်မှန်ပါဗျာရှင်ထဲမှာဖြစ်ပွားတဲ့ဟာတွေကများသည့်အတွက်ကြောင့်သူကဟိုခဲရတယ်လည်းများတယ်မှန်ပါဗျာရှားရင်လည်းများတယ်တာမှန်ပါဗျာမှန်ပါနော်မှန်ပါဗျာနောက်မိကုန်းတစ်ခုကတော့ကိုညီညီငယ်ကမိရတာဖြစ်ပါတယ်လူတယောက်ရဲ့အကုသို့ကုသခံရဲ့အကျိုးပေးတွေကိုသိရှိလိုပါတယ်တချို့ကံတွေကယခုဘောင်မှာအကျိုးပေးတယ်ပြောပြီးအချို့ကံတွေကကြတော့အရင်ဘဝကပြုလုပ်ခဲ့တဲ့ကုသိုလ်အကုသိုလ်များကြောင့်အကျိုးပေးရလို့ပြောပါတယ်အဲ့တော့ဘလိုကံဒီဟာဘလိုအချိန်ဒီမှာအကျိုးပေးတတ်တယ်ဆိုတာအနည်းဆက်ဆုံးခွဲခြားသိမြင်နိုင်အောင်ရှင်းပြရှင်းပြပြီးတော့မူပါဟုတ်ပြီအကျိုးပေးပုံလေးကိုပြောမယ်တချို့ကံတွေကယခုဘဝမှာပဲအကျိုးပေးတယ်လို့ဆိုတာကိုဒိဋ္ဌဓမ္မိကဝေရဏိယကံလို့ခေါ်တယ်မှန်ပါဗျလူတွေရဲ့စတင်ဖြစ်မှုရဲ့သူကအချိန်ရလာမှုရဲ့နောက်ဆုံးအရှိန်ကြသွားမှဖြစ်တာရေမှန်ပါဗျာအတက်အကျဆိုရှိတယ်မှန်ပါဗျာဘုံဘုံဥမာတစ်ခုပြောလိုက်မယ်ဆိုရင်ခဲလေးတစ်ခုကိုမြောက်လိုက်ရင်မြောက်နေတဲ့အချိန်ရှိတယ်မှန်ပါဗျာပြီးတော့အမြင့်ဆုံးအဆင့်ရောက်သွားတဲ့အချိန်ရှိတယ်ပြီးရင်ပြန်ကျလာတဲ့အချိန်အချိန်သုံးပိုင်းရှိတယ်မှန်ပါဗျာအချိန်သုံးပိုင်းရှိတယ်ကိုလုံးတဲ့ကုသိုလ်ကံတွေဟာလည်းပဲစတင်နေရရေအရှိန်ရနေတဲ့ဟာရေပြန်ကျတာရေသုံးခုရှိနေတယ်မှန်ပါဗျာဟုတ်တယ်မို့လားမှန်ပါဗျာစတင်တဲ့ကံကသူကခွန်စားရဆိုအင်အားမရှိဘူးသိပြီအင်အားမရှိဘူးအင်အားမရှိတော့ तू အကျိုးပေးရင်ဒီဘဝပဲအကျိုးပေးဘဝကြီးတစ်ခုတိဆောက်နိုင်လောက်အောင် तू မှမလုံလောက်ဘူးစွမ်းအားမှန်ပါဗျာအဲ့ဒါမျိုးကိုဒိဋ္ဌဓမ္မဝေရဏိယဆိုဒီဘဝပဲအကျိုးပေးတယ်လို့ပြောတာ तू အပိုင်းသုံးပိုင်းခွဲလိုက်တာဒါနားလဲအောင်ပြောတာဟုတ်စာလို့ပြောရင်ရှုပ်နေမှာစွန်းမှန်ပါဗျာနော်မှန်ပါစတဲ့နဲ့အချိန်ကအရှိန်ကနည်းနေသေးတယ်နည်းနေသေးတဲ့အကြောင်း तू ကလည်းအကျိုးထုတ်အောင်မယ်ဆိုရင်ဒီဘဝမှာပဲထုတ်မယ်နောက်ဘဝဘဝကြီးတစ်ခုတည်ဆောက်နိုင်တဲ့အစွမ်းရည်တတ္တိသူမှမရှိဘူးမှန်ပါဗျာအဲ့ဒါကြောင့်မို့လို့ဒီဒိဋ္ဌဓမ္မဝေရဏိယကံဆိုတာဒီဘဝမှာပဲကြိုးပေးတယ်မှန်ပါဗျာတချို့ကံတွေဟာအရင်ဘဝကပြုလုပ်ခဲ့တဲ့အကုသိုလ်ကုသိုလ်ရဲ့အကျိုးများကြောင်းလို့ပြောတာဟာဒါ तू ရောထွေးသွားပြီမှန်ပါဆရာပြောတာရောထွေးနေတယ်မှန်ပါဗျာအဲ့တော့ဘုံဘုံရှင်းပြမယ်မှန်ပါဗျာနော်အခုဘဝလောက်တဲ့ကံတွေပင်နဲ့သုံးမျိုးကွဲသွားတယ်မ
မှန်ပါဗျာခုနလိုဟိုအချိန်မရသေးခင်အစတင်ချိန်နောက်ပြီးတော့အချိန်ရလာတဲ့အချိန်ပြီးတော့အချိန်ကုန်သွားတဲ့အချိန်မှန်ပါဗျာသုံးမျိုးရှိတယ်အဲ့သုံးမျိုးရှိတဲ့အချိန်မှာအချိန်စတင်တဲ့အချိန်ကအင်အားတလောက်ကြီးမကြီးသည့်အတွက်ကြောင့်သူကဒီဘွားပဲအကျိုးပေးတယ်ဒါကိုဒိဋ္ဌဓမ္မဝိရဏိယကံလို့ခေါ်တယ်မှန်ပါဗျာအချိန်အမြင့်ဆုံးရသွားတဲ့ကံကတော့အနည်းဆုံးအကျိုးပေးမှဖြစ်တယ်နောက်ဘွားမှအကျိုးပေးမှန်ပါဗျာဒုတိယဘဝဒီဘဝသေတာနဲ့နောက်ဘဝမှာကြိုးပေးအဲ့ဒါကိုဥပပိစ္ဆဝေရဏိယကံလို့ခေါ်တယ်ပါဠိတွေနဲ့ပြောရင်စကားနာရှုပ်မဆိုနော်မှန်ပါဗျာနောက်ဘဝမှာကြိုးပေးမယ်အဲ့ဒါကအရှင်ရပြီးသားကနောက်ပြန်အကြမှာဆိုတော့အခါကျတော့ तू ကအချိန်ယူအောင်မဲ့ तू ကြတော့ဟိုအစတုန်းကလို့လည်းမဟုတ်ဘူး तू ကသူ့မှာတော့အရှင်ဝါးတွေရှိသွားပြီမှန်ပါရှိသွားပြီမဲ့မကျွားဖြစ်ဖို့ तू အချိန်ယူရမှာဖြစ်သည့်အတွက်ကြောင့် तू ကြတော့တတိယဘဝလောက်ကစာပြီးတော့အကြောင်းအကျိုးညီညွတ်တဲ့အခါမှာသူကကြိုးပေးမယ်အဲ့ဒါကိုအပရပရိယာယဝေရဏိယကံလို့ခေါ်တယ်မှန်ပါဗျာအဲ့တော့အတိတ်ဘဝကပြုလုပ်တဲ့ကုသိုလ်ကံအကုသိုလ်ကံကြောင့်ဆိုတာအခုဘဝအကျိုးကိုပြောနေတာအဲ့ဒါမှန်ပါဗျာနော်အဲ့တော့ကံကြိုးပေးတာဟာဒီဘဝလုပ်တဲ့ကံသီးပင်နဲ့သုံးမျိုး क्वे တယ်မှန်ပါဗျာအဲ့သုံးမျိုး क्वे တဲ့ထင်မဲ့နောက်ဆုံးမှာဒီဘဝအကျိုးပေးရမှာကိုမပေးဘဲနဲ့မပေးနိုင်တဲ့အချိန်လွန်သွားတဲ့ကံလည်းရှိတယ်အဲ့ဒါကိုမနေ့ကပြောရတဲ့အဟောတိကံမှန်ပါဗျာအစ်ဖိုင်းရဖြစ်သွားတယ်မှန်ပါဗျာဒုတိယဘဝအကျိုးပေးရမှာလည်းပဲအကြောင်းအကျိုးမညီညွတ်လို့သူကအချိန်လွန်သွားရင်သူလည်းအစ်ဖိုင်းရဟောဒီကံဖြစ်တယ်မှန်ပါဗျာတတိယဘဝကစပြီးအကျိုးပေးမယ်ဆိုတဲ့ကံကနိဗ္ဗာန်ရသွားမှသူကဟောဒီကံဖြစ်မယ်မှန်ပါဗျာတန်တရာဘဝကလွတ်သွားရင်တော့သူလည်းဟောဒီကံဖြစ်တယ်မလွတ်သေးသမျှတော့သူကရှိနေမယ်မှန်ပါဗျာ remain ဖြစ်နေမယ်နော်မှန်ပါဗျာမှန်ပါအဲ့ဒါကအကျိုးပေးတဲ့အချိန်နဲ့ပတ်သက်ပြီးတော့မှတ်ရမှာဖြစ်တယ်မှန်ပါဗျာမှတ်ရမှာဖြစ်တယ်မှန်ပါဗျာနောက်တခြားနည်းနဲ့ခွဲတာတွေရှိသေးတယ်မှန်ပါဗျာဟိုအပြစ်ကြီးတဲ့သို့မဟုတ်ကုသိုလ်ကံထဲမှာတကယ်ကိုထိရောက်ဆုံးကံဆိုတာရှိသေးတယ်အဲ့ဒါကိုဂရုကကံလို့ခေါ်တယ်အစွမ်းအထက်ဆုံးကံလို့ပြောကြပါစို့ဂရုကကံအစွမ်းထက်တဲ့ကံအကုသိုလ်ကံဆိုရင်အမေတ္တတာအဖေတ္တတာယ ahanan တ္တတာအဲ့ဒါမျိုးတွေကအစွမ်းထက်ဆုံးကံတွေပေါ့မှန်ပါဗျာကုသိုလ်ကံတွေကဆိုရင်ဆံရတဲ့ကံတွေဆံတရားအထုတ်တယ်သမထအထုတ်တယ်ဆိုကံတွေအဲ့ဓာတွေကဂရုကကံလို့ခေါ်တယ်သူရှိရင်သူကပဲအကျိုးပေးမယ်နောက်တစ်ခါသူ့ရဲ့နှိမ်ကြတာကြတော့အာတဏကံလို့ခေါ်တယ်တေကနီးလေးမှာကပ်ပြီးလုပ်တဲ့ကံမှန်ပါဗျာနောက်အာစိဏကံလို့ဆိုတာကြတော့စင်စမပြတ်လုံးနေတဲ့ကိုရိုးရနေစဉ်လုံးနေတဲ့ကံမျိုးတွေကအာစိဏကံကတ္တကံဆိုတာအဲ့ဓာတွေရဲ့အဆင့်ကိုမမီတဲ့ဘဲနဲ့အမှတ်တမဲ့လုံးလိုက်တဲ့ကံတွေအလုံးကိုကတ္တကံလို့ခေါ်တယ်မှန်ပါဗျာမတမဲဆိုတာသွားရင်လာရင်စားရင်တောင်းရင်လုတ်သွားတာတွေပေါ့နော်မှန်ပါဗျာဟိုအလေးနဲ့ထားလုတ်တာတွေမဟုတ်ဘူးအဲ့ဒါလို့လဲကံတရားတွေကိုခွဲခြားသေးတယ်အဲ့တော့ကံနဲ့ပတ်သက်ပြီးသိချင်လို့ရှိရင်ဒီအဘိဓမ္မာသင်လိုက်ပါလို့အကြံပေးချင်တယ်မှန်ပါဗျာသိသိချာချာလေးလာပါဘုရားဘာသာဟာသိသိချာချာလေးလာတဲ့နဲ့ဘာသာဖြစ်ပါတယ်လေးလာပြီးတော့မှမေးခွန်းမေးရင်ပိုကောင်းတယ်မှန်ပါဗျာမလေးလာပဲနဲ့မေးရင်ကြာဦးနှောင်းရည်မေးတော့မေးခွန်းနေလဲမှားတော့ပေါ့နော်မှန်ပါဗျာမှန်ပါဗျာဟိုကိုမေးခြင်းနဲ့ point နဲ့မရောက်နိုင်ဘူးပေါ့အဲ့ဒါပြန်နော်မှန်ပါဗျာအဲ့တော့ဗမာပြည်မှာအနည်းဆုံးအပြီးတော့မှ360လောက်ဟိုတည်းပေါ့လေ300လောက်တင်လိုက်ပေါ့6ပိုင်းလောက်တင်ထားရင်ကို20လောက်တင်ရင်ကိုပဲဒါတွေကမေးစရာအကြောင်းမရှိတော့မှန်ပါဗျာမှန်ပါဗျာနော်တင်ပါဗျာလူတော်တော်များဟာကောင်းမှုကုသိုလ်ပြုပြီးတိုင်းကိုလိုချင်တဲ့အစုတွေကိုတောင်းတာဟာတင့်လျော်မှုရှိပါသလား။ဘာကြောင့်လဲဆိုတော့တချို့လူတွေကပန်းလေးတစ်ဝင့်ရေလေးတစ်ခွက်လောက်သာလှူပြီးတော့ကြီးမားတဲ့စုကြီးများကိုတောင်းဆိုလေးရှိပါတယ်။အလှအနှဲငယ်လှုပ်ပြီးတော့ကြီးမားတဲ့စုကြီးများကိုတောင်းဆိုတာဟာတင့်လျော်မှုရှိမရှိသိလိုပါတယ်။နောက်တစ်ခုကကြတော့စုမတောင်းဘဲကောင်းမှုကုသိုလ်လုပ်လို့ရှင်ရောကိုလိုဟာဆန္ဒပြည့်ဝနိုင်မှာလားရှင်ပြ။ဟုတ်ပြီ။စုတောင်းတာကတော့ဟိုသူ့ရဲ့ဆန္ဒပေါ့နော်။ဟုတ်ပါဘူး။သူရဲ့ဆန္ဒမို့အပြစ်ပြောစရာအကြောင်းမရှိပါဘူးမှန်ပါဗျာသူဘလောက်လှူပြီးရင်ဆူတောင်းတာတော့ဒါသူရဲ့ဆန္ဒကိုဖော်ထုတ်တာပဲလေမှန်ပါဗျာသူဖြစ်ချင်တာဖော်ထုတ်တာမှန်ပါဗျာအဲ့ဒါတော့ပြစ်မရှိပါဘူးမှန်ပါဗျာပြစ်မရှိပါဘူးဟိုတင်းနေရမှုရှိမရှိဆိုတာလေရမရနဲ့ပဲဆိုင်တယ်မှန်ပါဗျာလူစရာကိုယ်ဆန္ဒကိုကိုဖြည့်ကြတာပဲလေမှန်ပါဗျာနည်းနည်းလေးလှူပြီးတော့လဲဆူကြီးကြီးတောင်းချင်တောင်းမှာပေါ့ဒါတော့အလူဝှထုကြီးနဲ့မသက်ဆိုင်ဘူးသူကရှင်နေကတရာရှင်နေကစေရနာနဲ့သက်ဆိုင်တယ်မှန်ပါဗျာသူရှင်နေကစွမ်းအားကြီးနေလို့ရှင်မရဘူးလို့ပြောလို့မရဘူးရနိုင်မှန်ပါဗျာနော်မှန်ပါဗျာရနိုင်တယ်ဆိုတော့ဒီသိနေရမှုမရှိဘူးလို့ပြောလို့မရဘူးသူ့ဆန္ဒပြည့်မပြည့်တာပြောခြင်းပြောအောင်မှာဖြစ်တယ်မှန်ပါ
သူရဲ့လိုချင်မှုကတော့ရှိမှာပဲငွေတကြလေးနဲ့ထီထီပေါက်ချင်တာလို့ပေါ့ငွေတကြလေးနဲ့ရှင်းတော့ပြောတာခုဘလောက်ရဲ့လို့မသိဘူးဖုံဖုံမှန်ပါဗျာမှန်ပါဗျာရှင်းတော့ဆိုတကြဖိုးထိုးလိုက်လို့ရှိရင်တသိန်းစုပေါက်တယ်လေမှန်ပါဗျာဘယ်သူရဲ့ရှိရင်သိန်းစုကြီးလိုချင်တော့ထိုးကြတာကြီးပဲလေမှန်ပါဗျာမှန်ပါဗျာမှန်ပါကိုပေးတဲ့ငွေလေးကနည်းနည်းလေးနဲ့ဟိုပြန်ရမှာကိုတော့အများကြီးမျောကြတာပဲမှန်ပါဗျာအဲ့ဒါသိန်းလျော်မှုမရှိဘူးဆိုရင်ထီထိုးတာလည်းသိန်းလျော်မှုမရှိဘူးမင်းကနှစ်ချက်ဖိုးဆိုရင်နှစ်ချက်ပဲမင်းလေးချက်ဖိုးတော့ပဲမျောပေါ့ဘာလို့သန်းစုကြီးကိုမျောမလဲမှန်ပါဗျာဟုတ်တယ်မလားမှန်ပါဗျာအဲ့ဒါကြည့်မယ်ဆိုရင်ဒါမသိနေရဘူးလို့ပြောလို့မရဘူးလေလူဆန္ဒမှန်ပါဗျာသုမတောင်းမဲကောင်းမှုကုသိုလ်ပြုရင်ရောကိုလိုရဆန္ဒပြည့်ဝပါသလားကောင်းမှုကုသိုလ်လို့ဆိုလိုက်ကြရသူကဒီကတူညီတဲ့အကျိုးကိုပေးတတ်တယ်တဘာဝမှန်ပါဗျာလူတယောက်ကိုကိုကဟိုကောင်းကျိုးရအောင်ကုညီပေးလိုက်တယ်ဆိုရင်အဲ့ဒီလိုအကူညီမျိုးကိုကရတတ်တယ်မှန်ပါဗျာကိုလုံးထာသူများပေါ်မှာတက်ရောက်သွားလို့ရှင်အဲ့ဒီတက်ရောက်မှုကကိုယ်စီပြန်ပေါ်လာမှန်ပါ reaction လို့ခေါ်တယ်ဒါမှန်ပါဗျာဆူတောင်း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  reaction ဆိုတာလာတယ်မှန်ပါဗျာဥပမာကိုကလူတယောက်ကိုထမင်းဝဝကြွေးလိုက်ရင်ကိုကြွေးမဲ့လူလာကိုစားစရာတွေပေါ်မယ်လူတယောက်ကိုအဝတ်စားပေးလိုက်အဲကိုကြတော့လေကိုလိုချင်တဲ့အဝတ်ကလေးတွေရတယ်ဒါ reaction ရဲ့သဘောတရားပဲမှန်ပါဗျာဘူမရင်းဆိုတဲ့လက်နဲ့ကြားဘူးလားကြားဥပါတယ်ဗျာဟုတ်ရဩစတြေးလျမှာတုံးနေဟာလေမှန်ပါဗျာကိုလုံးကိုကပြစ်လိုက်လို့ရှင်ကိုစီပြန်ရောက်လာမှန်ပါဗျာအဲ့လိုပဲကံကြမ္မာကကောင်းတာပဲဖြစ်ဖြစ်မကောင်းတာပဲဖြစ်ဖြစ်ကိုလုံးလိုက်လို့တစ်ဖက်သားပေါ်မှာတက်ရောက်မှုဖြစ်သွားရင်အဲ့ဒီတက်ရောက်မှုမျိုးကိုစီပြန်ရောက်တယ်မှန်ပါဗျာဒါကကမ္မနိယမသဘောတရားလို့ခေါ်တယ်မှန်ပါဗျာအဲ့တော့ဆူတောင်းတဲ့အခါကျတော့သူကကိုလိုချင်တာရတယ်ပေါ့ဆူမတောင်းဘူးဆိုရင်တော့သူ့ရဲ့ reaction ရာတုံ့ပြန်မှုလေးတွေကတော့ရှိမှာပဲမှန်ပါဗျာဒီမိကုန်းနဲ့ပတ်သက်ပြီးဒီပြောဆက်မေးလို့ရာဒီဖျားရှင်ခေတ္တဘာလို့မှာသူကပြစ်စိကဗုဒ္ဓကိုပန်းလှူတယ်ရေးလှူတယ်စသဖြင့်ပေါ့နော်ဒီလိုပုပ်ကိုရေးရီကိုအလှူလေးအနှဲငယ်လှုပ်လိုက်တာနဲ့ဟိုနောင်ဘွားမှာကြီးမားတဲ့အချိုးကျစုခံရတာလဲတွေ့ယူပါတယ်ဖျားအဲ့တော့ဘာကြောင့်ဒီလိုပုပ်ကိုရေးကြတော့အလှူလေးအနှဲငယ်လှုပ်တာနဲ့ဒီချက်ချင်းလန့်ငင်းဆိုလိုကြီးမားတဲ့ကောင်းကျိုးချမ်းသာကိုခံစားရပါတယ်ဒါပထမတစ်ချက်ပါနောက်တစ်ချက်ကကြတော့ကောင်းမှုကုသိုလ်လုပ်ပြီးတော့ဆူတောင်းတဲ့အခါမှာတစ်ဖက်သားကိုပျက်စီးစေလို့တဲ့ဆန္ဒမျိုးနဲ့ဆူတောင်းလို့ရှင်ရောဒီဆူတောင်းကပြည့်နိုင်ပါလားရှင်ဗျာနှစ်ခုစလုံးဟာဖြစ်တာတွေတော့ရှိတယ်ပေါ့နော်မှန်ပါဗျာကောင်းတဲ့ဆူတောင်းနဲ့မကောင်းတဲ့ဆူတောင်းဆိုတာရှိတယ်မှန်ပါဗျာကောင်းတဲ့ဆူတောင်းကလည်းခုနရှင်တဲ့ကတရာစေရနာစွမ်းအားနဲ့ပဲဆုံးဖြတ်ရမယ်မှန်ပါတရာစွမ်းအားကလည်းကြီးမားတယ်ပြီးတော့ကိုယ်လှူတဲ့ပုံကကမြင့်မြတ်ဖြူစင်ပြီးတော့တကယ်ကိုမြင့်မြတ်တဲ့ပုံကဖြစ်မယ်ဆိုရင်တော့သူကအလှဝတ္ထုနဲတာများတာအထူးမဟုတ်ဘူးရှင်နေရတရာကအကျိုးပေးတာဖြစ်တယ်မှန်ပါရှင်နေရစိတ်နေစိတ်ထားမြင့်မြတ်ပြီဆိုလို့ရှင်တော့မြင့်မြတ်တဲ့ပုဂ္ဂိုလ်လှူလိုက်လို့ရှင်ဆူတောင်းပြေးတာနေရှိပါတယ်မှန်ပါဗျာနော်ပန်းတပွင်လှူပြီးတော့လည်းပဲဒီလိုဆူတောင်းပြေးတာနေရှိပါတယ်မှန်ပါမရှိဘူးတော့မဟုတ်ဘူးနော်မှန်ပါဗျာမှန်ပါဗျာဖြစ်နိုင်တယ်ပေါ့ဖြစ်နိုင်တယ်ဆိုတော့ဒီပန်းကအကျိုးပေးတာမဟုတ်ဘူးသူရှင်နေရတရာကအကျိုးပေးတာမှန်ပါဗျာဟိုကအာယုံလောက်ပဲတော်တော်မျိုးစေ့တစ်ခုစိုက်တဲ့အခါမှာမြေကောင်းမှစိုက်တာနဲ့မြေညံ့မှစတီးကုန်းလို့မြေညံ့ပေါ်မှစိုက်တာနဲ့မတူဘူးမျိုးစေ့ပေါက်တဲ့အခါမှာတင်ပါဗျာဖာတလိုက်ဇာကောင်းတဲ့မြေမျိုးမှစိုက်လိုက်လို့ရှိရင်အပွင့်အသီးတွေကတန်းမာတယ်လေမှန်ပါဗျာတန်းတယ်အဲ့ဒါလိုပဲခုနကိုလှူလိုက်တဲ့ပုဂ္ဂိုလ်ကတကယ်ကိုမြင့်မြတ်တဲ့ပုဂ္ဂိုလ်မျိုးဆိုရင်ကိုလုံးလိုက်ရတဲ့အလုပ်ဟာနည်းနည်းလေးပဲဖြစ်စေအများကြီးကျိုးပေးနိုင်မှန်ပါဗျာမှန်ပါဒါရဲ့သူ့ရဲ့တုံ့ပြန်ဥမာမဲဆိုတော့ပိုထင်ရှားတာပြောရမယ်ဆိုရင်ကိုပေါင်းတဲ့မိတ်ဆွေကလမ်းပေါ်ကလူဆိုပြီးတော့သူလည်းပတ်ချာမရှိဘူးဆိုရင်ကိုပါရမှာတော့မှန်ပါဗျာကိုပေါင်းတဲ့လူကကိုကကူညီလိုက်တဲ့လူကတထေးဆိုရင်ကိုကိုတုံ့ပြန်ပေးတာတွေအများကြီးများနိုင်အောင်လားရနိုင်ပါတယ်ဗျာကိုပေါင်းတဲ့လူကမွဲတဲ့လူဆိုရင်သူရရဲ့နည်းနည်းပဲရအောင်ပေါ့မှန်ပါဗျာဟုတ်တယ်မလားအဲ့တော့အဲ့ဒါလိုပဲဒီပစ္စိကဗုဒ္ဓတို့လိုမြင့်မြတ်တဲ့ပုဂ္ဂိုလ်မျိုးတွေမှာလုံရင်ပူရတယ်ဆိုတော့ဒါသဘာဝကြပါတယ်မှန်ပါဗျာလူလောကမှာလည်းဒီလိုရှိတယ်နောက်တစ်ခုကပါလဲကိုသူနောက်တစ်ခုကကောင်းတာတွေလှူပြီးကောင်းတာတွေလှုပ်ပြီးတော့မကောင်းတဲ့ဆုတောင်းလို့ရှင်ရောပြည့်နိုင်ပါလားရှင်ဗျာကောင်းတာလှုပ်ပြီးမကောင်းတဲ့ဆုတောင်းတာဆိုတော့လေရှိတာတော့ရှိတယ်ဥပမာဘာပြောမလို့ဆိုရင်ကိုသူကောင်းမှုလှုပ်ပြီးတော့အမဒန်တီတို့လို့ပေါ့မကောင်းဘူးလို့ပြောလို့ရတယ်ပေါ့သူမြင်တဲ့ယောက်ျားမှန်တယ်ဗျမူးပြီးတော့အယူအမူ crazy ဖြစ်ပါစေဆိုဆူတောင်းတာတော့သူမြင်တဲ့ယောက်ျားမှန်တယ်ဗျဟာအဲ့လိုဖြစ်သွားတယ်အဲ့ဒါကောင်းလားမကောင်းလားဆိုတော့လူတွေကိုနှိပ်စက်တာဆိုတော့မကောင်းဘူးပေါ့မှန်ပါဗျာဟုတ်တယ်မဟုတ်လား
သူလည်းကုသိုလ်ကောင်းမှုလုပ်ပြီးတော့သူ့မြင်တဲ့လူတိုင်းဟာအမှုယူဖြစ်ပါစေဆိုတဲ့ဒီဆူရတာကောင်းတာလုပ်ပြီးမကောင်းတာတောင်းတယ်လို့ပြောလို့ရတာပေါ့မှန်ပါဗျာနောက်တစ်ခုကတော့ဒီဘဝငါ့ကိုနိုင်ခြင်းနဲ့နောက်ဘဝကျင်းမင်းနဲ့ကိုနိုင်ပါရစေဆိုပြီးတော့ဆုတောင်းလို့ရှင်လေဒါကတော့ဖြစ်သွားတာတွေဆက်လန်းနေရှိတယ်ပေါ့နော်မှန်ပါဗျာမှန်ပါဗျာရှင်ထဲမှာအညိုးတီးတွေပါတယ်ပေါ့အကျိုးပေးတာတော့ကုသိုလ်ကံအကျိုးပေးတယ်အကုသိုလ်နဲ့ကုသိုလ်ဟာရောထွေးသွားပြီးတော့သူဟာအကုသိုလ်တွေဆက်ဖြစ်တာပေါ့နော်မှန်ပါဗျာမှန်ပါနောက်ထပ်မိကုန်းတစ်ခုကတော့အစိုးရပြအောင်ရေတရာချီလို့ရတယ်လို့ပြောပါတယ်ရှင်ပြအဲ့တော့မတရားတာတွေအစိုးရလှုပ်ပြီးတော့ရေတရာချီလိုက်လို့ရှင်အစိုးရဟာတကယ်ပဲပျောက်သလားသို့မဟုတ်အတိုင်းတာတစ်ခုထိပျောက်သလားရှင်ပြနောက်တစ်ခုကကြတော့မြတ်စွာဘုရားရှင်ခင်မာတော့ကမိုးချိုးပစ်တာကိုထက်လက်နဲ့ကာတယ်ဆိုတော့အဖြစ်ပြက်မျိုးလဲကြားဥပါတယ်ရှင်ပြရှင်းပြပြီးတော့မူပါအစိုးရပြောက်အောင်ရေတရာချီတယ်ဆိုတော့ဘုရားဘာသာနဲ့မဆိုင်ဘူးနာမှန်ပါဗျာနော်ကျေရရချေရဆိုဘီရင်ဆရာနဲ့ပဲဆိုင်တယ်အဲ့ဒါမှန်ပါဗျာဒါလူတွေရဲ့ယုံကြည်ချက်မှာရှေရရချေရဆိုတာအဲဒီပမာရိသာယုံတာမဟုတ်ဘူးမှန်ပါဗျာတခြားလူမျိုးတွေလည်းယုံမှန်ပါဗျာနော်ရေရရချေရဆိုတဲ့အင်္ဂလိပ်စကားကိုသိကြလားမသိပါဘူးဗျာ keeping black away to keep black away back light ဆိုကန်ဆိုးတွေကိုတခြားကိုပို့ပြလိုက်တာမှန်ပါဗျာရေရရချေရ to keep black awayမှန်ပါဗျာ။နော်။ keep back light away ဆိုတခြားဖက်ပြစ်လိုက်တာ။မှန်ပါဗျာ။အဲ့ရေရရခြေတာ။မှန်ပါဗျာ။အစိုးရပြောင်းရေရရခြေတယ်လို့ဆိုပြီးတော့ခြေကြတာပဲ။ဒါပြီးရင်တမားရည်နဲ့သက်ဆိုင်နေပေါ့နော်။မှန်ပါဗျာ။အစိုးလုံးတဲ့အချိန်ကအစိုးကကိုယ့်ရင်ထဲမှာဖြစ်ပြီးသား။မှန်ပါဗျာ။ရသော်ဗျာရဲ့အဆုံးအမအရာအစိုးပြောင်းအောင်မလုပ်ရလေ။ကိုကဥမ္မမဲသူတော်ကောင်းတဦးကိုပြစ်မှားမိခဲ့တယ်။သူ့ကိုစော်ကားပြီးတော့ပြောခဲ့တယ်ဆိုလို့ရှိရင်သူ့ကိုပြန်တောင်းပန်တယ်နောက်ထပ်မလုပ်ပါဘူးလို့ဝန်ခံကတိပေးတယ်အဲ့ဒါလို့လှုပ်ချင်းဟာဒီအဆိုးပြောက်တာတော့မဟုတ်ဘူးမှန်ပါတစ်နှစ်ခုရှိတယ်လှုပ်တုံးကဖြစ်တဲ့အကုသိုလ်ကိုအာရမ္ဗစာလို့ခေါ်တယ်လှုပ်လို့ဖြစ်တာမှန်ပါဗျာအဲ့ဒီလှုပ်မိတဲ့အမှားကိုသိလာတဲ့အခါမှာစိတ်ညစ်နေတာကြတော့ဝိပရိတာရစာလို့ခေါ်တယ်ဝိပရိတာရစာလို့ခေါ်တယ်ပြန်တောင်းပန်တယ်ဆိုတာအဲ့ဝိပရိတာရစာကိုဖျောက်တာမှန်ပါဗျာလုံးပြီးသားပျောက်သွားတာလို့ပြောတာမဟုတ်ဘူးမှန်ပါဗျာသူကဆက်ပြီးတော့အမှုတို့မဖြစ်အောင်ရက်တန့်ခိုင်းတာပဲဖြစ်တယ်မှန်ပါဗျာမှန်ပါဆိုတော့ကိစ္ဆာယောဂဖြစ်နေတဲ့လူကိုကိစ္ဆာကိုဆေးနဲ့ထိမ့်လိုက်တာပေါ့မှန်ပါဗျာကိစ္ဆာဆဲတွေမပွားအောင်ဆေးနဲ့ထိမ့်ပြီးတော့ isolate လုပ်တယ်လို့ပဲမှန်ပါဗျာယောဂကိုမပြတ်ပွားအောင် quarantine လုပ်တယ်လို့ပေါ့မှန်ပါဗျာအဲ့လိုပဲလုပ်လို့ရလုပ်တာပေါ့နော်မှန်ပါဗျာဒီအစိုးရကလှုပ်ပြီးသားတွေလုံးဝဘာမှအကျိုးမဖြစ်ထုံမဲ့နဲ့ပျောက်သွားတယ်ဆိုတာမရှိဘူးမှန်ပါဗျာရှိနေဘူးနော်မတရားလှုပ်ပြီးရေရရခြေလိုက်ရင်အစိုးရပျောက်သလားဆိုတော့မပျောက်ဘူးဒါကတော့ပျောက်နိုင်တာမျိုးမဟုတ်ဘူးဒါဆိုရင်အနေငယ်ယွန်နေတတ်တာတာမျိုးရောဖြစ်နိုင်သေးလားရှင်စိတ်ထဲမှာတော့ကျေနပ်တယ်လို့တော့ရှိကောင်းရှိမှာပေါ့မှန်ပါဗျာဟုတ်တယ်ဟုတ်တယ်မှန်ပါဗျာဟိုအစိုးရတော့အစိုးလာမှာပဲလေမှန်ပါဗျာကိုလှုပ်တဲ့အတိုင်းဒါပေါ့ဒါတာမန်ဆိုလို့ရှိရင်တော့တာမန်ကိစ္စပါပျောက်သွားတယ်လို့ပြောတာမဟုတ်ဘူးတရားပြမှန်ပါဗျာမြတ်စွာဘုရားရှင်ခေတ်ကမိုးချိုးပစ်တာကိုထလက်နဲ့ကားတယ်ဆိုတာဘုရားခေတ်ကပြောတာမှမဟုတ်တာအဲ့ဒါဘမစကားပဲမိုးချိုးပစ်တာကိုထန်းလက်နဲ့ကားဆိုတာဆိုလိုတာကဟိုမိုးချိုးလို့အရှိန်ကြီးတာကိုထလက်လို့အားပြောတဲ့ဟာနဲ့ကားလို့မရဘူးလို့ပြောတာပဲရှိတာအဲ့ဒါဆိုရင်ဒါမြတ်စွာဘုရားရှင်ခေတ်ကဖြစ်တာမဟုတ်ဘူးဒါဘုရားနဲ့မဆိုင်ဘူးဘုရားရှင်ခေတ်ကဖြစ်တာလည်းမဟုတ်ဘူးခဏိခေတ်လူတွေပြောနေတယ်ဟာမှန်ပါဗျာမိုးချိုးပစ်ရထန်းလက်ကားဆိုတာကာဝယ်မဖြစ်နိုင်ဘူးလို့ပြောတဲ့စကားဒါမှန်ပါဗျာမှန်ပါဗျာမိုးချိုးလို့အချိန်ဝါကြီးတဲ့အရာကိုထက်လက်နဲ့ကာလို့ပဲရမှန်ပါဗျာမရဘူးလို့ပြောလို့တာပေါ့နော်မှန်ပါဗျာမှန်ပါအဲ့ဒါကိုမြတ်စွာဘုရားရှင်ခေတ်ကမိုးချိုးပြစ်တာကိုထမ်းလက်နဲ့ကာတယ်ဆိုတော့အဖြစ်ပြက်ကြောက်ဥပါတယ်မရှိပါဘူးအဲ့ဒါမျိုးကခဏလို့ရေရေချေတာနဲ့ပျောက်သွားတယ်ဆိုတာမျိုးကတော့မြတ်စွာဘုရားလည်းမဟောပါဘူးတရားမှန်ပါဗျာခဏလို့တောင်းပန်လိုက်လို့ရှိရင်သူဟာစိတ်ချမ်းသာမှုရသွားပြီးတော့ကောင်းတာတွေကိုဆက်လုပ်သွားတဲ့အနေထားပဲရှိတယ်မှန်ပါဗျာအစိုးရတော့သူလှုပ်ထားတယ်ဥပမာပဲပြောမယ်ဆိုရင်ဓူးကွဲသွားလို့အမာရွတ်ထင်သွားရင်အမာရွတ်ကအမာရွတ်ပဲလေမှန်ပါဗျာဟုတ်တယ်မဟုတ်လားပဂတိတော့မဖြစ်ဘူးမှန်ပါဗျာဟုတ်အပြစ်တစ်ခုလှုပ်ပြီးရင်အဲ့ဒီအပြစ်ကတော့အမဲဆက်ကတော့ရှိနေမှာပေါ့မှန်ပါဗျာမှန်ပါသို့တော့နောက်ထပ်ဆက်မလှုပ်တာအဓိကမှန်ပါဗျာမှန်ပါဗျာနောက်ထပ်မိကုံးကတော့ပရိတ်တော်ရဲ့အထိပ္ပယ်ကိုရှင်းပြပြီးတော့မူပါရှင်ပြပရိတ်ကြီးဆက်တုပ်နဲ့မည်သည့်ပိယိတ်ကတော့မြတ်စွာဘုရားကိုယ်တိုင်မိတ်ဆိုခဲ့ပြီးတော့မည်သည့်ပိယိတ်များကတော့အခြားသူများစီမံထားတဲ့
ပြည့်တော်များဖြစ်ပါလေရှင်ဗျာပရိတ္တဆိုတာ protection ပဲမှန်ပါဗျာအကားဝဲဒါပေမဲ့မြတ်စွာဘုရားပရိတ္တကိုဟောတဲ့အခါဘာကိုအခြေခံဟောတာတော့ဆိုရင်အခြေခံနှစ်ခုကတော့မေတ္တာနဲ့သစ္စာမှန်ပါဗျာမေတ္တာပို့ခြင်းသစ္စာထားခြင်းသစ္စာပြုခြင်းအပြင်ကိုယ့်ရဲ့အန္တရာယ်ကိုကာကွယ်တာမှန်ပါဗျာနောက်တစ်ခုကတော့ဘုရားကုံတရားကုံကိုအာရုံပြုတာမှန်ပါဗျာပရိကြီး73သုတ်ဆိုတာဗမာပြည်မှာသတ်မှတ်ထားတဲ့ဟာတစ်ခုကိုပြောတယ်မှန်ပါဗျာတီဟိုတို့ဘာလို့မှ73သုတ်မကတာလဲရှိတယ်မှန်ပါဗျာဒီထဲမှာပါတာတွေလည်းရှိတယ်ဒါဗမာပြည်ကထရက်ဒီရှင်းအနေနဲ့ကိုယ့်နိုင်ငံကိုသတ်မှတ်ထားတဲ့ပရိဖယ်ဖြစ်တယ်မှန်ပါဗျာအဲ့ဒီပရိတွေတဲ့ကဟိုမင်္ဂလာသုတ်ဆိုတာတော့ပရိမဟုတ်ဘူးနော်ရှရဏသုတ်ကပရိမှန်ပါဗျာမြတ်စွာဘုရားကိုယ်တိုင်ဟောခဲ့တယ်မှန်ပါဗျာမေတ္တာသုတ်ကလည်းအယံတားအတွက်မြတ်စွာဘုရားကိုယ်တိုင်ဟောခဲ့တယ်မအားတော့မေတ္တာသုတ်ဆိုတာ introduction ပဲအလုံးကိုမိတ်ဆွေဖြစ်မိတ်ဆွေဖြစ်အောင်မေတ္တာပို့တာပဲမှန်ပါဗျာမိတ်ဆွေဖြစ်သွားရင်သူကအနည်းရရောနေသွားတာပဲနော်မှန်ပါဗျာခွေးတော်မှာကိုကရိုက်မယ်လို့ရင်ခွေးကပြန်ကိုင်းမှာမှန်ပါဗျာအဲခွေးကိုထညက်ကျွေးတယ်သူကြိုက်တာတွေကျွေးရင်မိတ်ဆွေဖြစ်သွားမှန်ပါဗျာအဲ့ဒါတော့ပဲမှန်ပါဗျာနော်ဒေါသနဲ့လာတဲ့လူကိုကိုကဒေါသမဖြစ်အောင်သူ့ကိုအချိုတတ်အချိုပေးတာပေါ့နော်မှန်ပါဗျာမှန်ပါအဲ့ဒါမေတ္တာသုတ်ကလည်းဖြစ်အောင်ဟောတယ်ခန္ဓာသုတ်ဆိုတာလည်းပဲမွေအစိတ်တော့တော်ဝါရီအဲမကိုက်အောင်အနည်းမရှိအောင်ဟောတာဖရာဟောတာပါဗျာနောက်ဝတ္တသုတ်ဆိုတာဖရာအလောင်းလေးသစ္စာဆိုခဲ့တဲ့သစ္စာကြောင့်ဖြစ်တာနော်သစ္စာဆိုခဲ့တဲ့အကြောင်းကိုပြန်ဟောတဲ့ဟာအဲ့ဒါလည်းပဲဖရာဟောတယ်ဖရာဟောပဲမှန်ပါဗျာမောရသုတ်ဆိုတာလည်းပဲဖရာအလောင်းဒီဥရောဘဝတုန်းကအရန်တားလုတ်ခဲ့တာတွေကိုဒါလည်းဖရာပြန်ဟောထားတဲ့ဟာမှန်ပါဗျာတဆက်ကတုတ်ဆိုတာလေတရားမင်းကြီးရဲ့စစ်ထွက်တဲ့အခန္ဓာကိုနမူနာယူပြီးတော့ဗုဒ္ဓနုဒ္ဓတိဓမ္မနုဒ္ဓတိသံဃာနုဒ္ဓတိဆိုတဲ့ဖရာကုံတရားကုံသံဃာကုံနေနဲ့လူတွေရဲ့ဘေးရန်အန္တရာယ်တွေကိုကာဝယ်ပေးတဲ့သဘောဒါလည်းဖရာဟောတာပဲမှန်ပါဗျာဒီအင်္ဂုဏိမာလာပရိဆိုတာအင်္ဂုဏိမာလာအတွက်မြတ်စွာဘုရားဟောပေးတယ်မှန်ပါဗျာသူရဲ့ဘဝအစဉ်ပြေဖို့သူကယန္တုများတယ်အမပါဗျာသူကတက်ခဲ့တာဒီရန်သူတွေများတော့လူမှုအကျိုးပြုလုပ်ငန်းတစ်ခုကိုလှုပ်ဆီခြင်းအပြင်သူ့ပေါ်မှာအညိုတေးတွေဒီရန်သူတွေရောပါတော့အမပါဗျာမေတ္တာနဲ့လှုပ်ပေးတာပေါ့နော်နောက်ပြီးတော့ဘုဇင်တုတ်ဆိုတာလည်းပဲမြတ်စွာဘုရားဟောတာပါပဲဒါပေမဲ့ဘုဇင်တုတ်ဘူးရင်ကိုဘူးရင်ကိုခြုံပြီးတော့နောက်ဆရာတွေရေးထားတာအခုပရိတ်ကြီးထဲမှာပါတယ်ဘုဇင်တုတ်ကအမပါဗျာအဲ့ဒီအိဗယ်ကိုကပြာနဲ့စီပြီးတော့ကာထာနဲ့စီပြီးတော့ဒါနောက်မှရေးထားတယ်မှန်ပါဗျာဒါတော့ဘုရားတည့်ရဲ့ဟောတာတတ်တတ်ရှိတယ်မှန်ပါဗျာမှန်ပါနောက်ပုဗ္ဗနတုဆိုတာလည်းဘုရားဟောတဲ့ဟာတွေပါတယ်စုပိုက်ပြီးတော့ထည့်ထားတာပေါ့နော်မှန်ပါဗျာအတ္တနာတိယတုဆိုတာတော့မြတ်စွာဘုရားဟောတာမဟုတ်ဘူးနတ်မင်းကြီး၄ပါးဝိသုဏနတ်မင်းကြီးဥဆောင်တဲ့နတ်မင်းကြီးတွေကသူတို့အုတ်ထိန်နဲ့သူတို့ရဲ့ဟိုအုတ်ထိန်မှုအောက်မှာရှိတယ်ဆိုးစွားတဲ့ဘလူးတွေရှိတယ်မှန်ပါဗျာအဲ့ဒီကောင်တွေကိုသူတို့ထိန်းချုပ်လို့တချို့ကမရဘူးမရတော့အဲ့ဒါတွေကိုထိန်းချုပ်ပြီးတော့ဖရာတရားတန်ခါကိုယ်ွက်တဲ့ပုံကိုယ်တွေအနည်းငယ်မပြုတ်နိုင်အောင်လို့သူကအမိန်ပြန်တဲ့သဘောခေါ်တာမှန်ပါအဲ့တော့ဖရာရှိခိုးတွေပါပဲအဓိကတော့အခုပြင်ရေးထားတာတချို့ကအချို့ကဖရာဟောတာတချို့ကဖရာဟောတာမဟုတ်ဘူးအချို့ကတော့ခုနကလိုနတ်မင်းကြီးတွေရှောက်သွားတဲ့စကားကိုပဲဒီတိုင်းထားတာမှန်ပါဗျာမှန်ပါအဲ့လိုမှန်ပါဗျာအဲ့တော့အဲ့ထဲမှာမောရသုတ်ကတပြည့်တော်တို့နားလည်ထားသလောက်နေမင်းရဲ့ဂုံတော်ကိုချီးကျူးတဲ့ခါရာဖြစ်တယ်လို့သိလာပါတယ်ဗျာဟုတ်တယ်အဲ့တော့နေမင်းရဲ့ဂုံချီးကျူးတာ ਨੇ ဘာကြောင့်အစွမ်းထပ်ပြီးတော့အန်ရကင်းတဲ့ခါရာတပုတ်ဖြစ်လာမှာလဲရှင်ဗျာနေမင်းကိုတိုင်းတယ်ရနေမင်းနဲ့မဟုတ်ဘူးအဆုံးမှာဖရာဂုံကိုအာယုပြုရှိခိုးရပါတယ်ရေပြမနာဝေရကုသဗ္ဗတံမိတိမိနမောဆိုဖရာရှိခိုးရပါတယ်နော်နေမင်းနဲ့ရှိခိုးရမဟုတ်နေကြီးကိုတိုင်းတယ်လိုက်တာတိုင်းတယ်ပြီးတော့ရှိပြမနာဝေရကုဆိုပွင့်တော်မူခဲ့တဲ့ဖရာတွေအားလုံးဖရာရှိခိုးရပါတယ်အဲ့ဒီဖရာရှိခိုးတဲ့အစွမ်းမှန်ပါဗျာနော်မှန်ပါဗျာမှန်ပါနေရဲ့အစွမ်းမဟုတ်ဘူးဖရာရှိခိုးတဲ့သူယင်းတဲ့ကအစွမ်းမှန်ပါဗျာမှန်ပါ